အားလုံးပဲမင်္ဂလာပါအခုကတော့သင်ခန်းစာ17ကိုရောက်လာပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီတစ်ခါမှာတော့ဒီ desktop ရဲ့ background ပုံလေးတွေကိုဘယ်လိုချိန်ရတယ်လဲဆိုတာကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီကနေကျွန်တော်ထွက်လိုက်တော့မယ်ဒီ PowerPoint ကြီးကိုလည်းပိတ်လိုက်တော့မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ desktop မှာအခုဒီပုံလေးတင်ထားရပေါ့နော်ဒီလိုမျိုးပုံလေးတွေကိုကျွန်တော်တို့ဘယ်လိုချိန်လို့ရလဲကြည့်ကြည့်ရအောင်ကျွန်တော်တို့ right click ထောက်လိုက်တယ်ပေါ့နော် right click ထောက်လိုက်ပြီးတော့ကျွန်တော်တို့ဒီ personalize ဆိုတာကိုတွားလိုက်တယ်နော်အဲ့လိုမျိုးတွားလိုက်လို့ရှိရင်ကျွန်တော်တို့ဒီထဲကိုရောက်လာမယ်ပေါ့နော်ရောက်လာတဲ့အချိန်မှာကျွန်တော်ရဲ့ဒီ desktop မှာတင်ထားတဲ့ပုံအခုဒီမှာတွေ့ရတယ်အကယ်ဒီ background မှာဆိုရင်လည်းကျွန်တော်ကဒီ picture ဆိုတာကိုရွေးထားတာကိုတွေ့ရလိမ့်မယ်ဒီထဲမှာရွေးစရာတွေတခြားအရာတွေလည်းရှိသေးတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီ picture ဆိုတာမှာပဲကျွန်တော်ကဒီပုံကိုချိန်နေဆိုရင်လည်းသူကနော်ဒီမှာ desktop ကိုပြန်သွားကြည့်မယ်ဆိုရင်ဒီပုံပြောင်းသွားမှာဖြစ်တယ်ပေါ့နော်အဲ့လိုအလားတူပဲပေါ့နော်တခြားပုံတွေကိုနှိပ်နေချိန်နေရင်လည်းသူက desktop မှာတခြားပုံပြောင်းမှာเนาะဒါ picture နေရာမှာထားလို့ပေါ့နော်အကယ်၍ကိုယ့်ရဲ့ set ထဲကပုံကိုရွေးချယ်ခြင်းနဲ့ဆိုရင်เนาะကျွန်တော်တို့ဒီ browse ကိုနှိပ်ပြီးတော့လဲเนาะကိုယ့်ရဲ့ဒီ browse ကိုနှိပ်မယ်နှိပ်ပြီးတော့ကိုယ့်ရဲ့ set ထဲမှာရှိတဲ့ပုံရှိတဲ့နေရာကိုသွားမယ်ပေါ့နော်ပြီးရင်အဲ့ဒီ choose picture ကိုရွေးမယ်စသဖြင့်လဲကျွန်တော်တို့ကိုယ့်ရဲ့ set ထဲကတခြားပုံကိုလည်းရွေးလို့ရတယ်နောက်ထပ်တစ်နည်းကျွန်တော်ပြောချင်တာကတော့ဒီမှာကျွန်တော်ဒီမဲ့ desktop မှာပုံလေးတစ်ပုံရှိတယ်အဲ့ဒီပုံကိုကျွန်တော်ဖွင့်လိုက်မယ်အဲ့ဒီပုံကတော့အခုဒီ desktop မှာ background ပုံပြောင်းနေဆိုရယ်ဒီပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်ရဲ့ဒီ desktop background ဒီ desktop ရဲ့ wallpaper ပဲပြောပါတော့ဗျာနော်ဒီ wallpaper တင်ကျင်နေဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့သူ့ကို right click ထောက်လိုက်တယ်ထောက်လိုက်ပြီးတဲ့အချိန်မှာဒီမှာ set as desktop background ဆိုတာရှိတယ်ပေါ့နော်ဒီပုံဒါလေးကိုနှိပ်လိုက်တာနဲ့ဒီမှာကျွန်တော်ဒီပုံကြီးကဒီမှာ desktop မှာရောက်သွားမှာဖြစ်တယ်နော်အဲ့တော့နောက်ထပ်တစ်နည်းအနေနဲ့ကတော့ကျွန်တော်တို့ဒီမှာဒီ personalize တဲ့ကိုပဲပြန်ဝင်လိုက်မယ်ဝင်လိုက်ပြီးတော့ဒီ picture ဆိုတဲ့နေရာမှာကျွန်တော်တို့က solid color ကိုရွေးမယ်ဆိုလို့ရှိရင်သူကဒီလိုမျိုး color တွေကိုပြပေးရဖြစ်တယ်အဲ့ဒီ color တွေကမှကျွန်တော်ကတစ်ခုကိုရွေးလိုက်တယ်ဆိုလို့ရှိရင်ရွေးလိုက်ပြီးသွားကြည့်လို့ရှိရင် desktop ဒီပုံဖြစ်သွားမယ်เนาะတခြားအရာအောင်ရွေးရင်လည်းတခြားအရာအောင်ပေါ့နော်စသဖြင့် desktop ရဲ့အရာတွေကဒီလိုမျိုး solid color ဖြစ်နေမှာဖြစ်တယ်เนาะအဲ့တော့ကျွန်တော်ဒီ personalize တဲ့ကိုပဲပြန်ဝင်မယ်ပြန်ဝင်မဲ့ဘယ်လိုဖြစ်နေရလဲအဲ့တော့ဒါမျိုးဆိုရင်ဒါမျိုးလေးပြန်ဖွင့်လိုက်တယ်ဖွင့်လိုက်ပြီးတော့เนาะကျွန်တော်တို့ဒီမှာ solid color မှာမရွေးတော့ဘဲနဲ့ကျွန်တော်ဒီက slide show ရွေးကြည့်မယ်เนาะ slide show ဆိုတာကြတော့ဒီပုံတွေကိုထားပါတော့ကိုယ်မှာပုံ30ရှိရင်အဲ့ဒီပုံ30ကိုဒီမှာဆိုရင်ဒါမိနစ်30တိုင်းတပုံချိန်နေမှာပေါ့နော်ဒါဆိုရင်ဒီမှာ10မိနစ်တိုင်းချိန်ရင်ဒါကိုရွေးနော်စသဖြင့်နော်အဲ့လိုမျိုးရွေးအချိန်လဲရွေးလို့ရတယ်ထားပါတော့ကျွန်တော်ဒီမှာ browse လုပ်လိုက်တယ်နော် browse လုပ်လိုက်ပြီးတော့ကျွန်တော်ရဲ့ပုံတွေရှိတဲ့ဒီ desktop တွေကိုသွားလိုက်မယ် desktop ထဲမှာကျွန်တော်ကဒီထဲမှာပုံတွေရှိတယ်ဗျာအခုပုံတွေကပေါ်မလာဘူးနော်ပေါ်မလာဘူးဆိုတော့ तू ကfile တိုင်များမတူလို့လားပေါ့နော်ထားပါတော့မပေါ်တဲ့ပြဿနာမရှိဘူးကျွန်တော်ဒီထဲမှာပုံတွေရှိနေတယ်ဒီ folder ကိုသာကျွန်တော်ရွေးလိုက်မယ်ဆိုရင်အဲ့ဒီပုံတွေအကုန်လုံးကဒီထဲကိုရောက်လာတယ်ပေါ့နော်ရောက်လာတဲ့အတွက်အခုကျွန်တော်တို့သွားကြည့်မယ်ဆိုရင်ဒီမှာကြည့်လိုက်နော်ဒီပုံကပြောင်းသွားတာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီမှာဒီထဲမှာကျွန်တော်ပုံတွေထည့်ထားတာဒီထဲကပုံကိုကျွန်တော်သွားကြည့်လိုက်ရင်ဒီပုံတွေပေါ့ဗျာเนาะဒီပုံကဒီထဲကပုံတွေပြောင်းသွားတာဖြစ်တယ်အဲ့တော့ကျွန်တော်က10မိနစ်ပေးထားတာဖြစ်တဲ့အတွက်အခုပေါ်နေတာကဒီပုံเนาะဒီပုံပေါ်နေတာအခု desktop background မှာဒီပုံကြီးပေါ်နေတာအကယ်၍နောက်10မိနစ်ဆိုရင်ဒီပုံပြောင်းသွားမယ်ပြောင်းသွားပြီနောက်မှကြည့်လိုက်เนาะနောက်မှကြည့်လိုက်ရင်ဒီပုံပြောင်းသွားတာကိုတွေ့ရမယ်အဲ့တော့နောက်ထပ်10မိနစ်ဆိုရင်ဒီပုံပြောင်းမယ်နောက်ထပ်10မိနစ်ဆိုရင်ဒီပုံပြောင်းမယ်နောက်ထပ်10မိနစ်ဆိုရင်ဒီပုံပြောင်းမယ်စသဖြင့်ကျွန်တော်တို့က slide show နဲ့လုပ်ထားတာဖြစ်တယ်ပေါ့နော်ဒါက slide show နဲ့ပတ်သက်ပြီးပြောတာဖြစ်တယ်အကယ်၍ကျွန်တော်တို့က10မိနစ်မကြိုက်လို့ရှိရင်လည်း10မိနစ်လားမိနစ်30လားတစ်နာရီလားเนาะတစ်ရက်လားစသဖြင့်ချိန်လို့ရတယ်เนาะဒါက slide show ပေါ့နော်နောက် slide show ပြီးရင်ကျွန်တော်တို့ဘယ်သွားကြည့်အောင်မလဲဆိုတော့ဒီတစ်ခုပဲကျန်တော့မယ် Windows Spotlight เนาะသူကဘာလဲဆိုတော့ဒီမှာ Windows Spotlight ကိုကျွန်တော်တို့ရွေးလိုက်တယ်ဆိုလို့ရှိရင်ဒီပုံပြောင်းသွားမှာဖြစ်တယ်เนาะဒီပုံပြောင်းသွားတာကိုကျွန်တော်သွားကြည့်လိုက်မယ်ဒီပုံကြီးပြောင်းသွားပြီအဲ့တော့ဒီပုံကြီးပြောင်းသွားတဲ့အပြင်သူကဒီမှာဒါလေးလာပေါ်နေတာကိုကျွန်တော်တို့တွေ့ရလိမ့်မယ်เนาะဒါတချို့မသိတဲ့သူတွေဆိုဒါလေးက bias လို့ဘာလို့เนาะတခါလေတချို့စသုံးတဲ့သူတွေပြဿနာတက်တယ်အဲ့တော့ကျွန်တော်တို့ဒါလေးကဒီ spotlight လောက်ထားလို့ပေါ်လာတာဖြစ်တယ်အကယ်၍ဒီပုံကဘယ်နိုင်ငံကပုံလဲဆိုတာကိုကျွန်တော်ကသိကျင်တယ်ဆိုလို့ရှိရင်ဒီပုံပေါ်မှာ right click ထောက်ပြီးတော့ကျွန်တော်တို့ open နှိပ်လိုက်လို့ရှိရင်သူက internet ချိန်ထားလို့ရှိရင်ဒီပုံရှိတဲ့နေရာကိုကျွန်တော်တို့ခေါ်သွားမှာဖြစ်တယ်เนาะအဲ့တော့ဒီ bin.com မှာပေါ့เนาะဒီပုံရှိတာ internet line ကနှေးနေလို့ပေါ့เนาะဒီ bin.com မှာအဲ့ဒီပုံရှိတဲ့နေရာကိုသွားမယ်သွားပြီးတာနဲ့သူကဒီပုံနဲ့ပတ်သက်တဲ့เนาะ line ကတော်တော်ကိုနှေးနေတယ်ဒီပုံနဲ့ပတ်သက်တဲ့အချက်လက်တွေကိုသူကပြပေးမှာဖြစ်တယ်ဥပမာဒီမှာ
ဒါဒီပုံပေါ့နော်ဒီပုံကိုချင်းရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ right click ထောက်ပြီးတော့ switch လုပ်လို့ရှိရင်နောက်ထပ်တစ်ပုံချင်းမှာဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီပုံလေးကိုကြိုက်တယ်ဆိုပြီးတော့လဲဒါ Microsoft ဘက်ကိုဒါဒီပုံကိုကြိုက်ကြောင်းလေးပြောလို့ရတယ်မကြိုက်ရင်လည်းမကြိုက်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကအဲ့ဒါတော့ထားပါ vote လုပ်တဲ့သဘောမျိုးပေါ့အဲ့တော့ကျွန်တော်တို့စောစောကဒီပုံပေါ့နော်ဒီပုံနဲ့ပတ်သက်တဲ့အချက်တွေကဒီမှာကြည့်လို့ရတယ်ဒါစပိန်မှာရှိတဲ့ပုံဆိုတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီပုံကိုပဲနောက်ထပ်ပုံချင်းကျင်လို့ရှိရင်အမှန်တကယ်တော့သူ့ဘာသာသူချင်းနေမှာဒီပုံလေးကလေအချိန်နဲ့ချင်းနေမှာဖြစ်တယ်ဒါပေမဲ့ကိုကဘာသာကိုဒီ manually change ရင်ကြတော့ဒီပုံမှာ right click ထောက်ပြီးတော့ဒီ switch to next picture ကိုနှိပ်လိုက်လို့ရှိရင်လည်းသူ့ဘာသူချက်ချင်းပြောင်းသွားမှာဖြစ်တယ်ဒါမျိုးလေးထပ်ပြီးတော့နှိပ်လိုက်မယ်နှိပ်လိုက်ရင်ဒီပုံတွေကဒါဆိုရင်ဒါကျွန်တော်ထင်တယ်ဒါဒီပါလဲဆိုတော့ဒါဂျပန်နိုင်ငံကဝါတွေပေါ့နော်အဲ့တော့ဒါဒီပုံနဲ့ပတ်သက်တဲ့အချက်ကိုသိချင်ကျွန်တော်တို့ open နေပြီးတော့သွားကြည့်လိုက်လို့ရှိရင်အဲ့ဒါကိုတွေ့ရမှာဖြစ်တယ်ဒါဟုတ်ပြီဒီမှာတော့ကျိုတိုမှာရှိတယ်ဒါဝါတော့ပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်တို့ပြောင်းလို့ရမှာဖြစ်ပါတယ်နောက်ဘာပြောဖို့ရှိအောင်မလဲဆိုတော့ဒါဒီပုံတွေကသူ့ဘာသာသူလည်းချိန်နေမှာကိုချိန်မှမဟုတ်ဘူးနောက်ဘာပြောဖို့ရှိမလဲဆိုတော့ကျွန်တော်တို့ဒီ theme နဲ့ကိုဝင်လိုက်လို့ရှိရင်ပေါ့နော်ဒီ theme ဆိုတာရှိတယ်ဒီ theme နဲ့ကိုဝင်လိုက်ပြီးတော့ကျွန်တော်ကဒီမဲ့ဘယ်နားမှာရှိတယ်လဲဆိုတော့တဲ့theme နဲ့ကိုဝင်လိုက်လို့ရှိရင်ဒီမှာကျွန်တော်ဒီဘေးကိုသွားရှာနေလို့မတွေ့တာဒီမှာရှိတယ် get more theme ပေါ့နော်ဒီ get more theme in Microsoft Store ဆိုတာကိုဖွင့်လိုက်လို့ရှိရင်ကျွန်တော်တို့က Microsoft Store လေးပွင့်လာမယ်ပွင့်လာပြီးလို့ရှိရင်အဲ့ဒီကိုလိုချင်တဲ့ပုံတွေပေါ့နော်ဒီ Microsoft Store မှာရှိတဲ့ကိုလိုချင်တဲ့ပုံတွေကိုကျွန်တော်တို့ရယူလို့ရတယ်အကယ်၍အခါလေးဒါမျိုးလေးပေါ်မလာဘူးဆိုလို့ရှိရင်မိတ်ဆွေတို့ VPN တွေပါဖွင့်ပေးလိုက်ကျွန်တော်တို့နိုင်ငံမှာလက်ရှိအနေအထားအရပြဿနာလေးတွေတော့ဒါမျိုးလေးရှိနေမယ် VPN ဖွင့်ထားလို့မရရင်ပိတ်ထားလို့မရရင်ဖွင့်အဲ့လိုသွားရမယ်အဲ့တော့ကျွန်တော်တို့ကဒီမှာ free ပုံတွေ free wallpaper တွေကိုကျွန်တော်တို့တွေ့နေရတယ်ဟုတ်ပြီဒီတရားပုံတစ်ပုံကိုကကြိုက်လို့လိုချင်တယ်ဆိုရင်သူ့ကို select တစ်ချက်နှိပ်လိုက်ပြီး GET cat ဆိုတာဒီနေရာမှာပေါ်လာလိမ့်မယ်အဲ့တော့ဒီ GET cat ဆိုတာဘာလဲဆိုတော့ဒီပုံလေးကိုကိုယ့်ရဲ့ set ထဲမှာ download လုပ်တာပဲဖြစ်တယ်အဲ့တော့ဒီဟာလေးအခုပွင့်လာတာကတော့ဘာမှမဟုတ်ဘူးဒါကိုယ့်ရဲ့ email ကိုဒါ notification ယူมาလားဘာညာသဘောမျိုးပေါ့ဒါဘာမှကြည့်မနေတော့ဘူးအဲ့ဒါဖြစ်လိမ့်မယ်ပိတ်လိုက်မယ်ပိတ်လိုက်တော့ဟုတ်ပြီဒီမှာ GET cat ကိုနှိပ်လိုက်ခြင်းအပြင်သူက download လုပ်နေတာကိုတွေ့ရမှာဖြစ်တယ်အဲ့တော့သူ download လုပ်ပြီးတော့ပြီးသွားရင်ကျွန်တော်ဘယ်ထဲကိုရမှာလဲဆိုတော့ဒါတွေပိတ်ပြီးတော့ပဲပြန်ပြလိုက်မယ်သူ download လုပ်တာပြီးသွားရင်တော့ကျွန်တော်တို့ဒီ personalize ထဲမှာပဲအဲ့ဒီပုံကရောက်လာမှာဖြစ်တယ်အကယ်၍ Windows Spotlight မပေးဘဲနဲ့တခြား picture တို့ဘာလို့ပေးလို့ရှိရင်ပေါ့အခုကျွန်တော်တို့စောစောကအခုကျွန်တော်တို့ download လုပ်နေတဲ့ပုံကမပြီးသေးလို့ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီ personalize ထဲကိုအဲ့ဒီပုံကရောက်လာမှာဖြစ်တယ်အဲ့ဒီနည်းနဲ့လည်းကျွန်တော်တို့ရဲ့ raw paper ကိုယူလို့ရတယ်အလားတူဒီကမယူခြင်းရင်လည်းတခြား free ပေးတဲ့ website တွေအများကြီးရှိပါတယ်ဒါတွေကတော့ထားလိုက်ပါတော့ဒီမှာတော့မထည့်မပြောတော့ဘူးဟုတ်ပါပြီဒီလောက်ဆိုရင်ဒါနဲ့ပတ်သက်ပြီးတော့ဒါ try ဒါကတော့ line မကောင်းလို့ပေါ့အခုဒါဆိုရင်ဒါနဲ့ပတ်သက်ပြီးတော့သိလောက်ပြီလို့ထင်ပါတယ်အခုဗီဒီယိုကတော့ဒီလောက်ပါပဲ